မန္တလေးတိုင်းဒေသကြီးတရားဥပဒေနဲ့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့မြို့နယ်ကျန်းမာရေးဦးစီးဌာနတို့ပူးပေါင်းပြီးတွဲလုံတခုရောက်လာဒုတိယကာကွယ်ရေးဒီပညာပေးဆွေးနွေးပွဲကိုဒီနေ့နဲ့ဆယ်နာရီကမြို့နယ်ပြည်သူ့စာကြည့်လိုက်ရှိလူလူချင်းပြည်ဘုံဌာနနဲ့ကျင်းပပြုလုပ်တဲ့အကြောင်းရှိရပါတယ်ဆွေးနွေးပွဲတွင်တွဲလုံတခုရောက်လာပြပွားခြင်းအကြောင်းရင်းနဲ့ပတ်သက်ပြီးရောင်မြို့မိခင်နဲ့ကလေးကျန်းမာရေးဌာနသာဘာရှာမဒေါ်မေတီစုစုထံပြီးကအခုလိုပဲရှင်းနေဆွေးနွေးပါတယ်သူတို့တို့ကိုရဆိုရင်အေးဒီချင်းအေးဒီချင်းပေါ်ချင်းကြောင်ဖြစ်တာပါကျမတို့ဒီချင်းအားဆိုလို့ရှိရင်ရေစီရေတက်မှာပေါ်ဖားပါတယ်ရေကင်းဘက်မှာကိုက်ပါတယ်အဲ့ဒီအတွက်ကြောင့်ဒီချင်းရင်ကိုက်ခံရတဲ့လူမှန်သမျှလူကြီးလူငယ်အသက်အရွယ်မရွေးဟာသူတို့တို့ကိုယောဂကုသခံရနိုင်ပါတယ်ဒီဟာအဲ့ကြောင့်ကျမတို့ကနေကင်းဘက်မှာအိတ်မယ်ဆိုရင်လည်းချင်းတော်ထောင်ဟိပါမယ်ခလေးငယ်လေးတွေဆိုရင်လည်းအောင်မရှိလက်ရှိနဲ့တိတ်တင်ပါတယ်။အခုတို့တို့ကိုယောဂလက္ခဏာတွေကတော့အရင်ဆုံးနံပါတ်1ဖြားမယ်၊မိမ့်မယ်၊အနီးစက်တွေထွက်မယ်၊အန်အန်လေဆိုရင်တော့ကော်ဖီရောင်တွေအန်တတ်ပါတယ်။ဒီလိုလက္ခဏာတွေပြနေပြီဆိုရင်တော့အရင်အများဆုံးကျန်းမာရေးဌာနသို့သွားတင်ပါတယ်။ဒီတို့တို့ကိုယောဂဆိုရင်အသက်အန္တရာယ်ထိခိုက်နိုင်တဲ့အတွက်ကျမတို့ကအိမ်မှာနေမယ့်ဆေးမီးတို့တွေနဲ့ကူလာပဲမလုပ်ခဲနဲ့တခါလေအများဆုံးကျန်းမာဌာနကိုသွားတင်ပါတယ်။ဆက်လက်ပြီးဒီလိုတို့ကိုယောဂကျွန်တော်ကာကွယ်ရေးနီလာများကိုလည်းအခုလိုပဲထပ်ဆင့်ဆွေးနွေးပါမယ်။ကျွန်တော်တို့ကကာကွယ်ရေးနီလာများအနေနဲ့ကျွန်တော်တို့ဂျမိုင်းဌာနမှာနေရီရပွက်တွေနေရီတွေကိုဆင်းပြီးတော့ဖုန်းသွင်းလေးစတီလုပ်ပါတယ်အဘိဆေးတွေခတ်ပါတယ်ဂျမိုင်းဟောပြောပွဲတွေလုပ်ပါတယ်မိဘပြည်သူများအနေနဲ့လည်းဒီအေးဒီချင်းကျွန်တော်တို့ကချင်းမပေါက်ဖားအောင်ချင်းများအောင်းနိုင်တဲ့ခြုံနယ်ပေပေါင်းတွေမှာလည်းခြုံနယ်ပေပေါင်းတွေကိုလည်းရှင်းနေရပါမယ်။အင်းဖျားပြားဝိုးတွေကိုလည်းနေတိုင်းလည်းရေးလဲရပါမယ်။ဒီမှာအသုံးမပြုရတဲ့အိုးတွေခွက်တွေဟိုတာယာတွေဆိုရင်လည်းချိန်မအောင်နိုင်အောင်မောက်ထားပါမယ်တခြားသိစီရပါမယ်သူတို့တို့ကာဘယ်ရေးအနေနဲ့ကျမတို့အခုဆိုရင်ကျောင်းနေမှာရောရက်ွက်တွေမှာရောကျမရဲ့သိပညာပြီးဟောပြောပွဲတွေလုပ်ပါတယ်အဘိဆေးတွေခတ်ပါတယ်ဘုန်းတော်လက်စစ်တွေလုပ်ပါတယ်ပညာရေးလက်ခံစာဆောင်တွေလည်းဝေလျက်ရှိပါတယ်ကျမတို့မိဘပြည်သူများအနေနဲ့ဒီသူတို့တို့ကိုယောဂါဖြစ်ပွားမှုနည်းအောင်ကျမတို့ကျမရဲ့ဌာနအနေနဲ့အတူတူသွေးလုံတုပ်ကွေးယောဂဂျိုတင်ကာဝေးဆွေးနွေးပွဲကိုအင်းဝပေတွင်လဲဝင်ရောက်ကြည့်ရှုနိုင်ပါတယ်။တရောက်ပြန်ဆက်ကပြုပ်ခြင်းဖြစ်ပါတယ်။